အကယ်၍တင်ဟာဒုက္ခနဲ့ရင်ဆိုင်ရမယ်ဆိုပါစို့ဒုက္ခဆိုတာဘလို့ဟာမျိုးလို့တင်ထင်ပါတယ်လေဘလို့ကိစ္စမျိုးဟာတင်တွဒုက္ခလေတခါတော့ကပေါ့ပညာရှိကြီး10ယောက်ဟာစုဝေးပြီးသူတို့တက်ကြွတဲ့ပညာတွေကြောင့်ဆွေးနွေးဖလှယ်ကြတယ်အဓိကနှီးနှောတိုင်ပင်ကြတဲ့ပညာရပ်ကတော့အဂိရပညာပါပဲသူတို့ဟာအတီးတီးတက်ကြွထားကြတဲ့ရှုထောင့်ပေါင်းစုံကနေပေါင်းဆက်ညှိနှိုင်းပြီးအဂိရထိုးရင်ရွှေဖြစ်တဲ့အထိအောင်မြင်ရမယ်လို့ယုံကြည်ကြတဲ့ဒါနဲ့သူတို့ဟာကွင်းဆက်တစ်ခုမှာတဲကြီးတစ်လုံးထိုးကြတယ်အဂိရထိုးဖို့ဖားဖို့တွေလုံတွေကိုပြင်ဆင်ကြတယ်ပြီးတော့သူတို့ဖတ်မှတ်လည်လာထားတဲ့ကျမ်းစာတွေပရုပ်ပိုက်တွေကိုဖတ်ရှုအတိုင်းပဲငင်းခုန်ကြပြီးခဲတွေကိုလုံတဲ့ထက်မီးဖို့တွေနဲ့ရှဲနဲ့အဂိရထိုးကြတယ်ဒီပညာကလည်းလွယ်ကူကူနဲ့ရွှေဖြစ်နေတာမဟုတ်ဘူးပေါ့အဲ့ဒီတော့မှားနေပြီထင်ရင်လုံနေကိုင်းတွေကတွေကိုခဏရပ်ပြီးစားရီပြန်ဖတ်လိုက်ကြဆက်လုပ်ကြည့်လိုက်ကြနေပေါ့ဒီလိုနဲ့နေပေါင်းများစွာရက်ပေါင်းများစွာသူတို့စူးစမ်းခဲ့ကြတယ်ဒီနေ့ကျတော့နေလေခင်းနေပူပြင်းတဲ့အချိန်မှာသူတို့တွေဟာလှုပ်လက်စအလုပ်ကိုခဏနားပြီးစကားစမြည်ပြောရင်းရင်နှွေးချင်းတောက်ရင်အမောဖြေကြလီရဲ့အဲ့ဒီလိုစကားပြောနေရင်ကပညာရှိကြီးသူဟာတဲရဲ့ပဒင်းပေါက်ကနေအပြင်ဘက်ကိုလှမ်းကြည့်လိုက်တယ်ဟိုးအဝေးမှာနေပူကျဲကွင်းပြင်ထဲမှာကုန်းတွေကမူတွေကိုပေါက်တူးပေါက်တီးမြင်ညိနေတဲ့အလုတ်သမားတယောက်ကိုတွေ့လိုက်ရတယ်မွန်းတဲ့အချိန်နေပူကြီးအောက်မှာအလုတ်လောက်ရတာဆိုတော့မြေတူးဓမ္မခမချွေးတီရွှဲလို့ပေါ့ဒါကြောင့်ပညာရှိကြီးတယောက်ကဟောကမြေတူးသမားကိုကြည်ကြပါအောင်သူ့ခမဒုက္ခကြီးလိုက်တာနော်နေချစ်တော့ပူနေတဲ့အောက်မှာမြေတူးနေရတယ်လို့နောက်တစ်ယောက်ကလည်းဟုတ်ပါဗျာသူ့ခမပညာမတတ်ဘူးထင်ပါရဲ့အဲ့ဒီတော့ကျွန်ုပ်တို့လိုအမိုးကာနဲ့အရေးအောက်မှာမနေရရှာဘူးပေါ့အေးပညာမတတ်တဲ့သူတွေဆိုတော့အလုတ်ကျမ်းပဲလုတ်အပ်ပြီတာပေါ့ဒုက္ခအဲ့ဒီလိုသူတို့အချင်းချင်းပြောဆိုဆွေးနွေးလို့ပြီးချိန်လောက်မှာမြေတူးနေတဲ့အလုတ်ကျမ်းသမားကအဂိရပညာရှင်ကြီးတွေရဲ့တဲစီကိုရှောက်လာတယ်ပြီးတော့ဆရာတို့ကျွန်တော်ရင်ငတ်လို့ရေးတစ်ခွက်လောက်တောက်ပါရစေခင်ဗျာလို့ခွင့်တောင်းတယ်အေးဝင်ခဲ့ကြိုက်သလောက်တောက်ခွင့်ပေးလိုက်တယ်ဆိုရင်ပဲမြေတူးသမားဟာတဲတဲကိုဝင်လာတယ်ရေတစ်ခွက်ခတ်တောက်တယ်ပြီးတော့တဲကြီးတစ်ခုလုံးကိုလက်ပတ်ကြည့်တယ်ပြီးတော့မြေတူးသမားကပညာရှင်ကြီးတွေကိုစာနာတနာတဲ့အကြည့်နဲ့ကြည့်လိုက်ပြီးတော့ကျွတ်ဆရာတို့လည်းဒုက္ခကြီးလိုက်တာဗျာဒီလောက်နေကျဲတောက်ပူနေတဲ့ကြားထဲမှာမီးဖို့တွေတရဲနဲ့ချွေးထန်တရဲနဲ့အလုတ်လုံနေကြရရှာတယ်ဒါပါပဲဒုက္ခဆိုတာကိုမြင်တဲ့ရှုထောင့်အပေါ်မှာမူတည်ပါတယ်အားလုံးကိုစိတ်နှဖျားအေးချမ်းကြပါစေ